မင်္ဂလာပါခင်ဗျာတပတ်အတွင်းစီးပွားရေးသတင်းတွေကိုတင်ဆက်ပေးတော့မှာပါဂျွန်လ၈ရက်နေ့ကနေပြီးတော့၁၄ရက်နေ့အထိမြန်မာနိုင်ငံအနှံ့အပြားကလလန်းမိသည်များစူးစီးရရှိထားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုပထမအဦးဆုံးဂျွန်လဒုတိယပတ်အတွင်းမှာဖြစ်ပေါ်ခဲ့တဲ့စီးပွားရေးသတင်းတချို့ကိုပြောပြပေးချင်ပါတယ်ဒီတစ်ပတ်အတွင်းမှာထူးထူးခြားခြားအနေနဲ့ဒေါ်လာဈေးတွေစံချိန်တင်မြင့်တက်ခဲ့ပြီးတော့ဂျွန်လ၁၀ရက်နေ့ကဒေါ်လာကိုပြင်ပပေါက်ဈေး1300ဝန်းကျင်အထိဈေးတက်ခဲ့ပြီးတော့အခုရက်ပိုင်းတွေမှာတော့တရာခန့်ပြန်လည်ကျဆင်းလာပါတယ်ဂျွန်လ၁၂ရက်နေ့မှာ1190ဝန်းကျင်ခန့်ဖြစ်သွားခဲ့ပါတယ်။ဒေါ်လာဈေးတွေမြင့်တက်လာလို့သွင်းကုန်ဈေးကွက်တချို့မှာလည်းဈေးနှုန်းမြင့်တက်မှုတွေရှိလာခဲ့ပါတယ်။နောက်တစ်ခါရွှေဈေးကွက်အခြေအနေကိုလည်းပြောပြပေးချင်ပါတယ်။ရွှေဈေးကွက်အတွင်းမှာလည်း3နှစ်အတွင်းအမြင့်ဆုံးဈေးနှုန်းအထိဖြစ်လာခဲ့ပါတယ်။ဂျွန်လ10ရက်နေ့မနက်ပိုင်းအဖွင့်ဈေး 98,300 ဖြစ်ပြီးတော့အဲ့ဒီနေ့အတွင်းမှာပဲအတက်ကျကျန်းကျန်းဖြစ်ခဲ့ပါတယ်။ရွှေတိုင်းနှစ်ဆိုင်လောက်အရောင်းဝယ်မလို့ပဲပိတ်ထားရတယ်လို့ရွှေတိုင်းတချို့ကပြောပါတယ်။ဂျွန်လ17ရက်နေ့ညနေပိုင်းမှာတော့အပိတ်ဈေးမှာကျက် 93,000 အထိပြန်လည်ကျဆင်းသွားပါတယ်ဒီတစ်ပတ်အတွင်းနောက်တစ်သိရတဲ့သတင်းတစ်ပုဒ်ကတော့ရန်ကုန်မြို့အတွင်းမှာအများပိုင်းဘတ်ကားကုမ္ပဏီတည်ထောင်မှဖြစ်ပြီးတော့ပြည်ထောင်စုအစိုးရကမာတီငွေ10ဘီလီယံပါဝင်မယ်လို့လည်းသိရပါတယ်အများပိုင်းကုမ္ပဏီမှာရွှေတန်လွင်ရွှေတောင်နဲ့ Diamond Star Zia and Associate နဲ့ Fishery and Marine Product 2000ကုမ္ပဏီတွေကစတင်တည်ထောင်သူတွေအဖြစ်ပါဝင်မှဖြစ်ပြီးတော့တဦးကို800ခန့်လုံးစီပိုင်ဆိုင်ခွင့်ပေးထားပါတယ်6လအတွင်းမှာအမြန်ဘတ်ကားလိုင်းအဖြစ် BRT စနစ်နဲ့ပြေးဆွဲသွားဖို့လည်းရှိနေပါတယ်ခင်ဗျာဆက်လက်ပြီးတော့ဒေါ်လာဈေးစံချိန်တင်မြင့်တက်တဲ့အတွက် ID ပစ္စည်းတွေဈေးတက်လာပြီးတော့အယောင်းဝယ်ထပ်ဝက်ခန့်ရောကျသွားတယ်လို့ ID ပစ္စည်းအယောင်းဆိုင်တွေကပြောဆိုလိုက်တဲ့သတင်းကိုလည်းတင်ဆက်ပေးချင်ပါတယ်ပုံမှန်ဒေါ်လာဈေး900ဝန်းကျင်ခန့်သာရှိနေရကနေပြီးတော့ဇွန်လအစောပိုင်းကစပြီးတရရိတ်တက်လာရမှာ1100ကျော်အထိဖြစ်လာလို့ ID ပစ္စည်းတွေအယောင်းဝယ်အေးနေတာပါဈေးနှုန်းအမြင့်ပိုင်း laptop notebook နဲ့တခြားဒေါ်လာ900 1000ခန့်ရှိတဲ့ ID ပစ္စည်းတွေအဓိကအယောင်းအေးပြီးတော့ဒေါ်လာ300အောင် ID ပစ္စည်းတွေကတော့ပုံမှန်အယောင်းပဲရှိရလို့ရောင်းဆိုင်တွေကတာဝန်ရှိသူတွေကဆိုပါတယ်အရန်ကိုကျသွားပါတော့ဘာဖြစ်လို့လဲဆိုတော့ပုံမှန်ဒေါ်လာဈေးက950 980လောက်နဲ့အခု1100ကျော်လောက်တက်သွားတယ်ဆိုတဲ့အတွက်ကြောင့်ပုံမှန်မှာဒေါ်လာ300ကျော်တယ် notebook ဝယ်မယ်ဆိုရင်အရင်ဈေးနဲ့ဆိုရင်အရင်ဈေးနဲ့အခုဈေးနဲ့ဆိုရင်9,800လောက်ဟာသွားတယ်ကို9,800လောက်ဟာတယ်ဆိုတော့ပုံမှန်ဝယ်တဲ့သူကတော့12,000လောက်စဉ်းစားကြတယ်အဲ့တော့9,800ဆိုရင်တော့ရုံမဝယ်ကြတော့ဟောကြမှာပဲဝယ်ပါမယ်လေဆိုရင်ဆုံးဖြတ်ချက်ချတာများတယ်အဲ့ဒါကတော့ entry level ပိုင်းပေါ့တကယ်လို့အမြင့်ပိုင်း500 600ကျော်တယ်ဒေါ်လာ500 600ကျော်တယ်ဝယ်မဲ့သူဆို13,000 14,000အဲ့လောက်ဟာသွားတယ်ဆိုတော့အဲ့မှာအရန်ကိုပို့ဆိုးသွားပြီဆိုတော့ဒီ ID ရဲ့ market အနေနဲ့ဆိုရင်တော့အရန်ကိုတိတိတတ်တာကြီးကို effect ဖြစ်ပါတယ်ကိုဇွန်လအစောပိုင်းကအယောင်းဝယ်ကျလာတာဖြစ်ပြီးတော့အခုရပိုင်းတွေမှာတိတိတတ်တာဝယ်သူနည်းလာတယ်လို့သိရပါတယ်။ရုံးအတွက်မဖြစ်မနေဝယ်မဲ့သူတွေသာလာရောက်ဝယ်ယူကြတာရှိပြီးတော့ဝယ်သူအများစုကတော့ဈေးနှုန်းကျမဲ့အချိန်ကိုစောင့်နေကြတာများတယ်လို့ဈေးကွက်အတွင်းကခန့်မှန်းနေကြပါတယ်။ ID ပစ္စည်းတွေကနေ့စဉ်ထွက်ရှိလာတဲ့ဒေါ်လာဈေးတွေနဲ့တွက်ချက်ပြီးတော့မှဈေးနှုန်းသတ်မှတ်တာဖြစ်လို့ဒေါ်လာဈေးတက်တဲ့အတွက်ဓာတ်ရိုက်ထိခိုက်တာလည်းဖြစ်ပါတယ်။အခုလက်ရှိမှာတော့ကွန်ပျူတာလက်တော့ဈေးနှုန်းတွေကအရင်ကထက်9,000ကျော်နဲ့13,000ခန့်လောက်အထိမြင့်တက်သွားတာဖြစ်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့စီးပွားရေးဆိုင်ရာလုပ်ငန်းတွေကိုအွန်လိုင်းကနေ e-commerce နဲ့ဆောင်ရွက်နိုင်မှုအတွက်ခိုင်မာတဲ့ဥပဒေတစ်ခုရှိတင်တယ်လို့ ID ပညာရှင်တချို့ကအကြံပြုလိုက်တဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်အွန်လိုင်းကိုအသုံးပြုပြီးတော့စီးပွားဖြစ်လုပ်ကိုင်နေတဲ့လုပ်ငန်းတွေများလာတဲ့အချိန်ဝယ်သူနဲ့ရောင်းသူကြားယုံကြည်မှုနဲ့သာလုပ်ကိုင်နေရတဲ့အတွက်ဖြည့်ရှင်းရတဲ့ပြဿနာတွေများနေပါတယ်ဒီလိုကိစ္စတွေကိုကာကွယ်ဖို့အတွက်အွန်လိုင်းကနေစီးပွားရေးလုပ်နေမှုတွေကိုအတိအမှတ်ထားတဲ့ဥပဒေတစ်ခုထွက်ဖို့လိုအပ်နေတယ်လို့ ID ပညာရှင်တို့ကအခုလိုပြောဆိုလိုက်တာပါ e-commerce တွေဒီမှာဆိုလီဂယ်ဖရိမ်ဝါ့လုံးဝမရှိသေးဘဲနဲ့ကျွန်တော်တို့ကဟိုဒီတိုင်းနားလည်မှုနဲ့ယုံကြည်မှုတက်တက်နဲ့လုပ်နေကြတဲ့အခါမှာဒီပြဿနာရှိနေတာဆိုတော့လီဂယ်ဖရိမ်ဝါ့တစ်ခုရှိလာပြီးတော့ online business တွေ e-business တွေကိုအဲတရားဝင်ပြီးမှပြုတဲ့အနေအထားမျိုးတွေဖြစ်လာမယ်ဖြစ်လာတဲ့အခါမှာဒီလိုလို regulation ဥပဒေဘောင်ရကွာဘယ်လိုတန်းဆန် condition တွေဘယ်လို service layer agreement တွေ SLA တွေရှိထားမယ်ဆိုတော့ဒါတွေပေါ်လာလိမ့်မယ်ပေါ်လာပြီဆိုလို့ရှိရင်အဲ့ဒီပြဿနာတွေကပြည်လည်သွားလိမ့်မယ်ဘာကြောင့်လဲဆိုတော့အခုကျတော့အားလုံးကကိုနီကိုဟန်နဲ့လောက်ကြရတယ်ဟို legally ဥပဒေအရကန့်တတ်ထားတာမျိုးတာဝန်ပေးထားတာမျိုးဟိုကန့်တတ်ထားတာမျိုးမရှိတဲ့အခါကျတော့အဲ့ဒီမျိုးမရှိတဲ့အချက်ကြောင့်မျိုးဖြစ်နေတယ်လက်ရှိမှာ online ကနေစီးပွားဖြစ်လုပ်ကိုင်နေတဲ့လုပ်ငန်းတွေကြားမှာအပြန်အလှန်ငွေပေးချေမှုစနစ်တကျရှိဖို့လိုအပ်နေတဲ့အပေါ်ရန်ကုန် Hart ရဲ့ Managing Director တူကလည်းအခုလိုအကြံပြုထားပါတယ်အဲ့တော့အနည်းဆုံးတော့အနည်းဆုံးတော့ပေါ့နော်ဒီဟိုမှာ Custom Delivery ဟိုကောင်းကောင်းပေးနိုင်တယ်ဆိုတာမျိုးလည်းရှိတင်တယ်ဟိုနောက်ပြီးတော့တဲ့ခါကျတော့ Payment တစ်ခုခုနဲ့platform နဲ့ချိန်ပြီးတော့ပေးတာမျိုးကလည်းရှိရရှိပဲ။အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့နာဟိုငွေလွှဲတာတို့ပါလို့ဆိုတော့လိမ်လည်မှုတွေလည်းဖြစ်နေတယ်။လက်ရှိမြန်မာနိုင်ငံမှာ MPU ကတ်သုံးဆွဲမှုတွင်ကျယ်လာပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီတပ်ပူအသုံးချနိုင်တဲ့အနေအထားတစ်ခုရောက်ဖို့အတွက်ပညာပေးမှုတွေများများလုပ်ဖို့လိုအပ်နေတယ်လို့ MPU ရဲ့ CEO တူကပြောပါတယ်။
ကျွန်တော်ခုနှစ်ရက်နေ့မှာတော့ online ဈေးရောင်းဈေးဝယ်လုပ်ငန်းဝန်ဆောင်မှုပေးသူများဘဏ်လုပ်ငန်းများမိုဘိုင်းဝန်ဆောင်မှုပေးသူများစုစည်းပြီးတော့ laptop ဖြစ်ပေါ်နေတဲ့ e-commerce ရဲ့အခြေအနေတွေကိုပြန်လည်သုံးသပ်တဲ့ဆွေးနွေးပွဲတစ်ခုကိုပြုလုပ်ခဲ့ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့တင်ဆက်ပေးမှာကတော့ဒေါ်လာဈေးတွေမြင့်တက်နေပေမဲ့73စီဈေးကွက်မှာတော့ဈေးနှုန်းမြင့်တက်မှုမရှိဘဲနဲ့ပုံမှန်အတိုင်းရှိနေတယ်ဆိုတဲ့သတင်းမှဖြစ်ပါတယ်ဒီရင်းဒေါ်လာဈေးတွေမြင့်တက်လို့သွင်းငုံတချို့ဈေးနှုန်းမြင့်တက်နေပေမဲ့73စီဈေးနှုန်းတွေကတော့ပုံမှန်ပဲရှိနေတာပါဒါကလည်းပုတ်ကလေးက73ဒီအယောင်းတိုင်းတချို့ကဈေးနှုန်းမတက်ဘဲနဲ့ထိန်းထားတာကြောင့်လည်းဖြစ်တယ်လို့ Max မြန်မာကဒရိုက်တာတဦးကပြောပါရယ်လက်ရှိ73ဒီပေါက်ဈေးကတော့ဒီဇယ်910ကျပ်ဓာတ်ဆီ950ကျပ်ရှိနေပါတယ်ကျွန်တော်တို့ဟိုဒေါ်လာဈေးတက်လဲကျွန်တော်တို့ကချက်ချင်းတော့ယုံကြည်တော့ကျွန်တော်တို့ကတော့လိုက်မတက်ပါဘူးကျွန်တော်တို့ဟိုဟာဟိုတင်သွင်းထားတဲ့စီတွေလည်းရှိပါတယ်ကျွန်တော်တို့တင်သွင်းထားတဲ့စီတွေကတော့ကျွန်တော်တို့ကအများကြီးလည်းတင်သွင်းလို့မရပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့က storageတက်မနေမပြီးသေးပါဘူးကျွန်တော်တို့ floating batch မှာပဲထားထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ဟိုတင်သွင်းထားတဲ့အစီတွေကျွန်တော်တို့ကဒီဘက်ကနေဈေးသက်သက်တာနဲ့ကျွန်တော်တို့ကရောင်းပေးနိုင်အောင်ပဲကျွန်တော်တို့ကစူးစမ်းပြီးဆောင်ရွက်နေပါတယ်အဲ့ဒီဘက်ပိုင်းမှာလည်းကျွန်တော်တို့ကဒီ overhead charges တွေကိုကျွန်တော်တို့ကညော့နေအောင်စူးစမ်းပြီးဆောင်ရွက်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ဈေးတားကြီးကျွန်တော်တို့ကဟိုယုံကြည်ပြောင်းလဲမှုတော့မရှိပါဘူးခင်ဗျာပုတ်ကလေးက73ဒီအယောင်းဆိုင်တချို့မှာ73ဒီဈေးနှုန်းမြင့်တက်မှုမရှိပေမဲ့တချို့73ဒီဈေးနှုန်းမှာတော့ဈေးအနှံ့ငယ်မြင့်တက်မှုတွေရှိနေပါတယ်ပြည်တွင်းမှာကားသွင်းတာများလာပြီးတဲ့နောက်မှာ73ဒီလိုအပ်ချက်ကလည်းမြင့်တက်လာပြီးတော့73ဒီအယောင်းဆိုင်တွေလည်းများစွာလိုအပ်နေသေးတာပါ။စွိုင်းဝင်ကြီးဌာနကလည်းနိုင်ငံခြားကုမ္ပဏီတွေနဲ့ပူးပေါင်းပြီး73ဒီအယောင်းဆိုင်တိုးချဲ့ဖွင့်လှစ်ဖို့တင်တာခေါ်ယူသွားဖို့ရှိနေပြီးတော့73ဒီအယောင်းဆိုင်ဘလောက်ဖွင့်သွားမယ်လို့တော့ထုတ်ပြန်ထားခြင်းမရှိသေးပါဘူး။73ဒီဈေးနှုန်းတွေက Main Shop Plus Singapore ဆိုတဲ့73ဒီဈေးနှုန်းဖွင့်တဲ့ဈေးနှုန်းအတက်ကြပေါ်မှာမူတည်ပြီးတော့ဈေးအတက်ကြရှိသလိုဒေါ်လာနဲ့စီကုံငွေပေးချေပြီးဝယ်ရတာဖြစ်တဲ့အတွက်ဒေါ်လာဈေးအတက်ကြပေါ်မှာလည်းစီဈေးကွက်ကိုထိခိုက်တာရှိပါခင်ဗျာ။ဆလဘီတင်ဆက်ပေးနေတာကတော့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်မှတင်ပြခဲ့တဲ့မဟာရန်ကုန်မြို့ပြဖွံ့ဖြိုးရေးမဟာဗျူဟာစီမံကိန်း2040အစီရင်ခံစာမှာရပ်ဆိုင်းထားတဲ့ရန်ကုန်မြို့သစ်စီမံကိန်းပြန်လည်ပါဝင်လာတဲ့သတင်းပဲဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကဇွန်လ10ရက်နေ့ကကျင်းပတဲ့ပထမအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဒသမပုံမှန်အစည်းအဝေးဒုတိယနေ့မှာတင်ပြခဲ့တဲ့မဟာရန်ကုန်မြို့ပြဖွံ့ဖြိုးရေးမဟာဗျူဟာစီမံကိန်း2040အစီရင်ခံစာမှာပြီးခဲ့တဲ့နှစ်ကရပ်ဆိုင်းထားခဲ့တဲ့စစ်ကြီးခနောင်တူတွန်တဲကြီးမနိုင်တဲ့လိုင်းသားရမျိုးနယ်တွေအတွင်းမှာရှိတဲ့ရန်ကုန်မြို့သစ်စီမံကိန်းဟာဦးစားပေးနှစ်စီမံကိန်းအနေနဲ့ပြန်ပါဝင်လာခဲ့ပါတယ်။ဦးစားပေးနှစ်ရန်ကုန်အနောက်ပိုင်းပိုင်းမြို့သစ်နယ်နိမိတ်မှာရှိပါတဲ့ရန်ကုန်မြို့ကြီးနောက်ဖက်ကမ်းပါလန်ပြည်စော်မတ်ရန်ကုန်မြို့အတွင်းတွန်တဲတူမြောင်ဆောင်ရာအထိတောင်ဘက်တွင်ခနောင်တို့ချောင်းတဲ့တွန်တဲတူမြောင်တိုင်တူမြောင်ဦးတရာအထိအနောက်ဘက်တွင်လိုင်းသားတွန်တဲကာလန်တိုင်ပန်းလိုက်မြို့ဒရာတိရောက်ပြည့်တွင်ပန်းလိုက်မြို့တောင်ပိုင်းချမ်းတိုင်းရံမုံမြစ်စုံအထိကျဲဝမ်းဧကပေါင်း 11,916 ဧကဖြစ်ပါတယ်ရဆိုင်လိုက်တဲ့ရံမုံမြို့သစ်စီမံကိန်းဟာအခုလိုမျိုးမဟာရံကုန်မြို့ပြဖွံ့ဖြိုးရေးမဟာဗျူဟာစီမံကိန်း2040မှာပြန်လည်ပါဝင်လာပြီးတဲ့နောက်မှာအဲ့စီမံကိန်းနာမြေနေရာတွေမှာမြေဝယ်ထားတဲ့သူတွေရဲ့ငွေရေးကြေးရေးဆိုင်ရာနောက်ခံတွေကိုစီစစ်ဖို့အရေးကြီးတယ်လို့ဗဟန်းမြို့နယ်မဲဆန္ဒနယ်နှစ်ရက်တွတ်တော်ကိုယ်စားလှယ်ဒေါက်တာညိုညိုသင်းကမှတ်ချက်ပေးပါတယ်ရန်ကုန်တိုင်းဒေသကြီးအစိုးရဘက်ကတင်ပြခဲ့တဲ့မဟာရန်ကုန်မြို့ပြဖွံ့ဖြိုးရေးမဟာဗျူဟာစီမံကိန်း2040မှာဦးစားပေးအဆင့်လိုက်မြို့သစ်စီမံကိန်း9ခုပါဝင်ပါတယ်။အကျယ်အဝန်းစုစုပေါင်းဧက31,000ကျော်မှလူဦးရေ23,000ကျော်နေထိုင်ဖို့အတွက်ရည်ဆွဲထားပါတယ်။ကုန်ကြမ်းရေးစုစုပေါင်းကတော့ 7,100 ကျော်ဝန်းကျင်ကုန်ကြမယ်လို့ခန့်မှန်းထားကြပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရဘက်ရဲ့မဟာရန်ကုန်မြို့ပြဖွံ့ဖြိုးရေးမဟာဗျူဟာစီမံကိန်း2040အစီရင်ခံစာကိုဇွန်လ19ရက်နေ့မှာရန်ကုန်တိုင်းဒေသကြီးလွှတ်တော်မှာပြန်လည်ဆွေးနွေးသွားမှာဖြစ်ပါတယ်ခင်ဗျာ။မန္တလေးမြို့ကစီးပွားရေးသတင်းတွေကိုတော့တာယာကဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ Okay ပါရှင်။ကဝစီဘဘုတ်ဘဘမြမရိုးရာရင်းချင်းမှုလူပညာဈေးကွက်တွေကလည်းရင်းချစ်အချက်တွေမှာပါဝင်နေပါတယ်။ဒါကြောင့်မလို့ဒီတစ်ပတ်မှာဈေးကွက်စီးပွားရေးစနစ်ကိုပေါ်ဆောင်ပေးနိုင်မယ်။မန္တလေးနဲ့ဒေသကြီးမှာရှိနေတဲ့ရိုးရာရင်းချင်းမှုဈေးကွက်အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကလောင်ဝအနေနဲ့ကုသိုလ်လဲရဝန်လဲဝတဲ့ကျောက်စစ်လုပ်ငန်းမှာဒါပေမဲ့ဒီနှစ်မှာဝန်ဝဖို့အတွက်ကျောက်စစ်လုပ်ငန်းတွေမှာကုန်ရမ်းအခက်အခဲနဲ့ရင်ဆိုင်နေရပါတယ်။ဒီကြင်တောင်ကြီးထုတ်နေတာကဘယံဒရာကြီးဘာလို့ဘယံဒရာဖြစ်တယ်လို့ तू ကမိုင်းနေနဲ့ခွဲကြကြောက်ရဲ့အရေးအတွေ့လည်းမရှိ तू တို့လိုချင်တာ6 7လိုချင်10ပေးရအောင်ခွဲလိုက်တာ
ไอ้เดี๋ยวมาก็ไม่รู้เรื่องว่าอะไรบารุเกตอุ้มยิบูดาเว่ที่อิตาลีมาทุกด่านจ้ารู้ตัวเจ้ากูตัวเสร็จด่านี้เลยเสร็จตุ้มทองบ้านกูเลยตัวบล็อกบล็อกตัวนี้ไม่หุ่นตรงหนอตัวแต่ขาลูกยังในใต้หูนั่นเป็นในดีบีออกมาลงดูยังในพอบีออกมาก็จบกูรู้ว่าบารุรู้เรื่องนู้นยังไม่ละเชื่อสิไรดาวเลยไม่อันนั้นโน่เลยยีดวนยาเลยที่จังโต้จังกงมียาสิจีนังฮะยีดวนมีจังกงมียาวปีบ่าวเวลดูเนี่ยเปียนเวียมียาไปและชิมาโร่จังซินดูยูดีฮะตงซวยยาเลยจังมิวซังบูมูดีบีสีกว่าพี่ดีมีไปเลยปีบ่าวเอเดียนยาสุการ์โร่และสองเอพีจังทูยูดีโกเวียมียาบีออรามายูนลีบีฮับบีกูเฮรีโกยูโลบียาไปဒီလေးဝယ်လက်ကတော့2ပေခွဲ3ပေအရွယ်လက်တွေဈေးကွက်မှာပြင်ဆင်နေပါတယ်မြမရမှုဘဘူးလက်ရောင်လက်ရှိမှာတရုတ်ဝယ်လက်သွက်နေတယ်လို့သိရပါတယ်ငကားရုပ်ကြောက်ရုပ်ထုတွေနဲ့မြစ်ချောင်းမှာ5ပုံပါတဲ့ဘဘူးရုပ်ထုတွေကိုအများဆုံးထုလုပ်ပေးရတယ်လို့ဘဘူးလုပ်ငန်းရှင်တို့ကဆိုပါတယ်ဘဘူးဈေးကွက်မှာအိမ်တွင်းအလားဆင်မှုအတွက်6ပေ9ပေရှိတဲ့ဒေါင်းရုပ်တွေအော်ရာမာရာတွေလည်းများပြီးအနည်းဆုံး8သိန်းနဲ့လုံးထုထိလုပ်ပေးနေရပါတယ်ဆက်လက်ပြီးပေါ်ပြပေးပါကအာရှနိုင်ငံတချို့ကိုတင်ပို့ရောင်းချပေးနေရတဲ့လက်မှုပညာရုံးလုပ်ငန်းစည်းကွက်ပါလက်ရှိမှာတော့အော်ဒါတွေနဲ့လက်ဆောင်ဝယ်ယူမှုတွေအတွက်ဈေးကွက်တွက်နေရလို့ရုံးလုပ်ငန်းရှင်တချို့ကဆိုပါတယ်ကျွန်တော်တို့ရွှေနယ်တွေကတော့အခုဒီနေ့ပိုင်းမှာရောင်းအပူကောင်းလာပါတယ်ရွှေနယ်တွေကပုံတွေရောလက်ရှိဆိုလို့ရှိရင်ကျွန်တော်တို့မှာ City Map တွေရော Ocean တွေရောပို့ထားပေးရပါတယ်ရုံးတဲ့လုပ်ငန်းမှာဒီနေ့ခေတ်ရုံးတဲ့ဒီဇိုင်းမျိုးစုံ400ကျော်အသစ်ထုတ်လုပ်နိုင်ပါတယ်ရုံးတဲ့စွန့်အုပ်လက်ဖက်ကြုံအပူဟန်ပြားပန်စလာရုံးပန်းစတာတွေကိုအဓိကထားရောင်းပေးနေရပါတယ် US ဒေါ်လာကနေဒေါ်လာ900အထိမြန်မာငွေကျပ်1000ကျော်ကနေ350ကျော်အထိလက်ဆောင်ပစ္စည်းတွေကိုအားထားရပါတယ်လို့ရုံးလုပ်ငန်းရှင်တချို့ကပြောပါတယ်နောက်ထပ်ဒီဆက်ပြီးမှကနှစ်တရာကြော်ပြီးပြီးလက်မှုလုပ်ငန်းပပျောက်ဖွယ်ရတဲ့ချင်းကြောင့်ခံနေရတာတော့ရိုးရာကျက်ဆက်ကူလုပ်ငန်းစည်းကွက်ပါကလေးကစားစရာနဲ့အမတ်တရပစ္စည်းကျက်ဆက်ကူရုပ်တွေကိုမြန်မာပြည်အနှံ့ကတကိုးကြီးဖျားတွေမှာအများဆုံးနှောင်းချရပါတယ်စည်းကွက်ရုပ်ခွားရုပ်တစ်စုံကို750ရာနဲ့1500အရွယ်စားနဲ့သုံးဆွဲတဲ့သုံးဆွဲမျိုးစောက်ပေါ်ကူတည်ပြီးချက်1000ဝန်းကျင်တည်ရှိပါတယ်ဒီလိုမြန်မာမှုရိုးရာဂျက်ဆက်ကူရုပ်လုပ်ငန်းစည်းကွက်ကိုအဓိကချီးကျောင်းနေတာကတော့နိုင်ငံသားပြည်အရုပ်တွေအများစုဖြစ်ပြီးဈေးဘောဘောနဲ့ဝင်ရောက်လာနေတဲ့တရုတ်နိုင်ငံလိုအရုပ်တွေဖြစ်ပါတယ်မြန်မာနိုင်ငံမှာလက်မှုပညာလုပ်ငန်းစည်းကွက်ကိုကြည့်မယ်ဆိုရင်ခေါင်းပေါင်းနဲ့စီးပွားရေးတွေကိုထုတ်လုပ်ပေးနေရတဲ့စည်းကွက်ကိုလည်းချက်နာခဲ့လို့များပါပြီရှင်လက်တလုံးမှာတော့ဒီလုပ်ငန်းတွေမှာကုန်ကျန်းအခက်အခဲနဲ့လုံသမားရရှိမှုတွေရတယ်အချိန်ကြောင့်တို့အနေနဲ့ပေါင်းနေပါတယ်ရှိသွင်းလုပ်ငန်းနဲ့ပတ်သက်လို့အခက်အခဲတွေကတော့ပုံညာလည်းအခက်အခဲရှိတာပေါ့နော်ပုံညာမဟုတ်ပဲပြောရမှာပုံညာကတော့ဒီလိုပစ္စည်းဟောင်းတွေကိုစုပြီးတော့စုတဲ့တိုင်းရှိတာပေါ့အဲ့ဒီဒီကြီးပစ္စည်းတွေစုစုပြီးတော့နယ်တွေကနေကောက်စုပြီးတော့စိုင်နေမှာဒိုင်နေမှာဥပမာသွားဝယ်ရသွားဝယ်ရတော့じゃအဲ့ဥစ္စာတော့နည်းနည်းအခက်အခဲရှိတာပေါ့ဒီအတွက်ကိုဒီကြီးသွင်းလုပ်ငန်းအတွက်ကိုတည်တံ့ကြီးထုတ်လုပ်မှုရဲ့လို့မရှိဘူးကျေးစင်းလို့တော့လေတရုတ်တွေကိုနေတွေကတပေကနေဆက်လက်ပေးတော့ရှိအော်ရာအတားတွေညားပါတယ်ဒီပါအဲ့တွေကစင်းကျုထက်စင်းလောကနဲ့မင်းသမီးရုပ်နေရုပ်စတဲ့အရုပ်တွေကိုအဝယ်များပြီးပြည်ရင်းကစင်းလို့တော့ခေါင်းလောင်းတွေကိုလည်းအများဆုံးအမှားရှိကြပါတယ်ရိုးရာလက်မှုအမှုပညာလုပ်ငန်းအများစုကတော့ပုံများအခက်အခဲနီးပညာနဲ့အလုံသမားရှားပါးမှုတွေဟာဈေးကွက်ထိုးပေါက်မှုအတွက်နှောင့်နှေးမှုတွေဖြစ်နေပါတယ်ကဲလမ်းပညာလုပ်ငန်းစည်းကွက်တိုးတက်ဖို့ဆိုရင်တော့နိုင်ငံတော်ရဲ့အထောက်အပံ့လိုအပ်တယ်လို့လုပ်ငန်းရှင်တချို့ကသုံးသပ်ပြောဆိုနေကြပါပြီ။ဒါတွေကတော့ဒီတစ်ပတ်လမ်းပညာလုပ်ငန်းနဲ့ပတ်သက်တဲ့စည်းကွက်ကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ဆက်လက်ပြီးတော့နောက်ဆုံးရကုန်စည်စင်းတော့တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်
ဒါတွင်စီဝါရေးသတင်းတွေကိုတင်ဆက်ပေးခဲ့တာပါကျေးဇူးအားပေးတဲ့ပရိသတ်တွေကိုအထူးပဲကျေးဇူးတင်စီပါတယ်ခင်ဗျာကျွန်တော်ကတော့တန်တော်ဝေးပါ